အမေရိကန်နဲ့ဂျပန်နိုင်ငံတို့ရဲ့ကုန်သွယ်ရေးသဘောတူညီချက်အသစ်ကိုအမြန်ဆုံးလက်မှတ်ရေးထိုးနိုင်ဖွယ်ရှိကြောင်းနဲ့လာမယ့်မေလမှာဂျပန်နိုင်ငံကိုတွားရောက်မဲ့သူ့ရဲ့ခရီးစဉ်မတိုင်မီသဘောတူညီမှုရရှိနိုင်တယ်လို့သမ္မတဒေါ်နယ်ထရန့်ကပြောပါရယ်။ဒါ့အပြင်နှစ်နိုင်ငံအကြားမော်တော်ယာဉ်နဲ့လေယာထွက်ကုန်တွေအပေါ်အခွန်စည်းချက်မှုတွေလိုကုန်သွယ်ရေးအတားအဆီးတွေနဲ့ပတ်သက်ပြီးအမြင်ကွဲလွဲမှုတွေကိုလည်းဆွေးနွေးအပြေရှာနိုင်မယ်လို့ယုံကြည်ကြောင်းနဲ့ဝါရှင်တန်မြို့ကိုရောက်ရှိနေတဲ့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကိုအင်ဖြူရာရှိဘဲဥပုံရုံးခန်းမှာလက်ခံတွေ့ဆုံစဉ်မှာထရန့်ကပြောဆိုခဲ့ပါတယ်။တမရထရန့်ကအဲ့ဒီကိစ္စကိုအမြန်ဆုံးအကောင့်ထဲပေါ်နိုင်လိမ့်မယ်လို့ထင်ပါတယ်လို့လည်းပြောကြားခဲ့ပါတယ်။ဒါ့အပြင်မေလ25ရက်နေ့ကနေ28ရက်နေ့အထိဂျပန်နိုင်ငံကိုနိုင်ငံတော်အဆင့်အလယ်အပတ်ခရီးစဉ်အဖြစ်ရောက်ရှိလာခြင်းအတွင်အဲ့ဒီသဘောတူညီချက်ကိုလက်မှတ်ရေးထိုးနိုင်ပွဲရှိတယ်လို့လည်းထရန့်ကပြောပါတယ်။ဒါကြောင့်လည်းထရန့်ဟာဂျပန်နိုင်ငံရဲ့ဧကရာဇ်အသစ်ဖြစ်လာမဲ့နာရိုဟီတိုနဲ့ပထမဆုံးတွေ့ဆုံခွင့်ရမယ်ကမ္ဘာခေါင်းဆောင်တူလည်းဖြစ်လာမှာဖြစ်ပါတယ်။အမေရိကန်နဲ့ဂျပန်နိုင်ငံတို့ဟာထရန့်နဲ့အာဘေတို့ရဲ့တွေ့ဆုံမှုမတိုင်ခင်မှာကုန်သွယ်ရေးဆိုင်ရာဆွေးနွေးမှုတွေကိုဒုတိယအကြိမ်ပြုလုပ်ခဲ့တယ်လို့သိရပါတယ်။ဂျပန်စီးပွားရေးဝန်ကြီးတိုရှီမီဆူမိုတန်ဂီနဲ့အမေရိကန်ကုန်သွယ်ရေးကိုယ်စားလှယ်ရောဘတ်လိုက်တီဇာရိုဟာဧပြီလ25ရက်နေ့ကဝါရှင်တန်မှာတွေ့ဆုံခဲ့သလိုဂျပန်ဘဏ္ဍာရေးဝန်ကြီးတာရိုအာဆိုနဲ့အမေရိကန်ဘဏ္ဍာရေးဝန်ကြီးစတီဗင်မနူချင်တို့ဟာလည်းတခြားစီတွေ့ဆုံခဲ့တယ်လို့သိရပါတယ်။ဝန်ကြီးချုပ်ရှင်ဆိုအာဘေနဲ့ဇနီးဖြစ်သူအာခီအဲရိုဟာအမေရိကန်သမ္မတဂရောမဲလာနီယာရဲ့မွေးနေ့အထိမ်းအမှတ်တီးတန့်ညစာစာပွဲကိုထရန့်တို့ဇနီးမောင်နှံနဲ့အတူတက်ရောက်ခဲ့တယ်လို့သိရပါတယ်။ထရန့်ရဲ့ဂျပန်နိုင်ငံကိုလာရောက်မဲ့ခရီးစဉ်ဟာဂျပန်နဲ့အမေရိကန်နိုင်ငံအကြားကချစ်ကြည်ရင်းနှီးမှုနဲ့အခိုင်အမာဆက်လက်ရှိနေမဲ့မဟာမိတ်ဆက်ဆံရေးကိုဖော်ပြနေတာဖြစ်တယ်လို့အာဘေကအဲ့ဒီညစာစာပွဲမှာပြောခဲ့ပါတယ်။သမ္မတထရန့်ဟာဂျပန်နိုင်ငံအိုဆာကာမြို့မှာပြုလုပ်မဲ့ G20 ထိပ်သီးအစည်းအဝေးကိုတရားဖို့ဇွန်လအတွင်းမှာလည်းဂျပန်နိုင်ငံကိုထပ်မံလာရောက်ဖွယ်ရှိနေတယ်လို့သိရပါတယ်။